ချက်ကနေစားပါတော့မိဘပြည်သူညီကောင်မနှမများအားလုံးပဲမင်္ဂလာပါရှင်မိဘပြည်သူများရှင်အခုတင်ဆက်ပေးချင်တာကတော့ The Economic Events မှာကြီးမှုကျင်းပတယ်မြန်မာ Summit 2015အခမ်းအနားပဲဖြစ်ပါတယ်ဒီအခမ်းအနားကိုတော့ Taking Stock လို့အမည်ပေးထားပါတယ်ဒီခဏိမြင်လျက်ဘာကြောင့်ဟိုအရေးပါရဆိုရင်ဒီ Economic စာဆောင်ပေါ့နော်ကျွန်တော်ရှင်ပတ်စင်လို့တဲ့စာဆောင်ဆိုဒီကဘာလုံးကအသိမှတ်ပြုထားတယ်ဘာကြောင့်ဆိုသူကတကယ်ဖတ်မယ်ဆိုနည်းနည်းလေးပေါ့ detail ပြောပြရှင်းပြရဲเนาะဒီကဘာအကြောင်းဘာကြောင့်ဖြစ်တယ်ဆိုရင်တော်တော်လေးနာမည်ကြီးကြားလိုက်ပြီဆိုဒီ economist နာမည်တစ်ခုနဲ့တက်လိုက်ဆိုလူတော်တော်များများလေးစိတ်ဝင်စားဒီ economist ပြမပြီးမှာဒါပထမဆုံးလာတဲ့အခါမှာဆိုရင်ဘာဖြစ်ဖြစ်ဒီကဘာလုံးကသိရှိသွားရဲအခုလည်းကြည့်เนาะတခါလေဒီလူမျိုးပွဲသွားရင်ဘာဖြစ်လာရဲဆိုမြန်မာတွေပြေးပြေးနေလိုက်ပြီနိုင်ငံခြားသားတွေရှိရဲတခါလေဆရာဆိုရင်နိုင်ငံခြားသွားတဲ့အခါမှာငါနိုင်ငံခြားမှာဆိုနေလားပြမပြီးမှာမသိဘူးလားလို့ဘယ်လိုတင်းတဲ့နိုင်ငံခြားသားတွေများရဲအဓိကသူတို့လေးစိတ်ဝင်စားသူတို့လေးပညာလို့ပြလို့ရနောက်ပြီးပြောရကြလေပေါ့နော်သူတို့ဘက်မှာရွေးတဲ့လူတွေပေါ့နော်စကားပြောတဲ့လူတွေလည်းဆိုရင်ဟိုအပြန်လာကျေးဇူးရှိတဲ့လူတွေပေါ့နော်ဟို equilibrium ရှိလို့ဆိုလို့ဆိုတော့နော်ဒီလိုပဲလူတွေကပါဇက်စရာကြားတဲ့အခါမှာနော်ဒီ expert နဲ့ကြားတဲ့အခါမှာလူတွေကပိုစိတ်ချမ်းသာတာပေါ့နော်အဲ international sector ဒီလိုမျိုးပွဲလုပ်တာကောင်းပါရဲ့အတိအကဒီနိုင်ငံခြားသားလာတဲ့အခါမှာပေါ့နော်အနည်းငယ်မှမြန်မာပြည်ကိုကြည့်မယ်ဆိုရင်လို့နော်အချက်အလက်ပေါ့နော်တိကျတော့အချက်လက်နဲ့တွေ့ရဗာအဓိကပြောင်းလဲသွားတယ်လို့တော့တကယ်ဟိုအဲ့ခရာကနေကိန်းကနန်းစင်နဲ့ရှင်းပြလို့ရတယ်ဆိုတော့ခါမှာအဲ့အဓိကပဲပေါ့နော်ကိုရိုပင်မှာဘာလို့ကြည့်လဲဆိုဥစိုးဥနေဖြစ်ပေါ့ဒီလာကကိစ္စနော်ဒီဟာဘလို့ဖြစ်တယ်လဲကိန်းကနန်းတစ်ခုလည်းဖြစ်တယ်နော်ကိုဝင်းမျိုးသူပါပေါ့နော်ဒီလက်ရှိနော်လူတွေဥစ္စာလှုပ်ထားတဲ့အစည်းအဝေးတွေသဘောကျတာသဘောမကျတာဟာအစည်းအဝေးလေးတစ်ခုချင်းတော့ကိုမိုးကျော်နေဖြစ်ဥမိုးကျော်နေဖြစ်ဘာလို့ထားရဆိုရင်ကိုရိုပင်မှာပေါ့နော်ဒီမြန်မာပြည်ရဲ့ဟိုစားသုံးသူတွေဘလို့တိုးတက်လာလဲပတ်စံပုံများများရှိရပါလိတ်ထဖို့ရှိတယ်ပုံရှိရဆက်စားပြီးပေါ့နော်အဲ့ချာလေးနည်းနည်းလေးအတိုးကျုပ်ပြီးတို့တော့နည်းနည်းနားလည်အောင်ပေါ့အတိကပါနားလေဆိုတို့ချို့လူတွေသိတယ်မြန်မာပြည်ကုထီလို့နော်ဟိုမြန်မာဖွင့်ကန်စားဆိုရရန်ကြီးရနော်ဥမိုးကျော်မြင်းမြပြောရလို့ခင်ဗျားကျွန်တော်တို့လို့ North Korea နဲ့နည်းနည်းလေးပို့တိုးတက်တယ်ထင်လို့လားလို့အခုတို့လာတဲ့ခါမှာကြည့်တဲ့ခါမှာပေါ့နော်တို့အမဟုတ်မြန်မာပြည်လည်းတကယ်တိုးတက်တဲ့နိုင်ငံတကယ်ပြင်လာတဲ့နိုင်ငံတကယ်တိုးတက်မိနိုင်ငံဖြစ်တော့ကြာနော်ဆက်လက်လေးဆောင်ရွက်ရမယ်မြန်မာပြည်ကိုစိတ်ဝင်စားနေဆိုရင်းနှီးမြှုပ်နှံနေလာဖို့ရှိရဲ့လူတွေပေါ့စိတ်ဝင်စားတာပေါ့ဒီကနေ့ဆိုရင်ပြန်ကြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးရဲထွန်းနဲ့တူနိုင်ငံတော်သမ္မတကြီးရဲ့အကြံပေးပုဂ္ဂိုလ်များနေပယ်သီးသီးမှပညာရှင်ကြီးများကမြန်မာနိုင်ငံရဲ့ဒီမိုကရေစီအသွင်ကူးပြောင်းရေးကာလကနေစလို့မြန်မာနိုင်ငံအတွင်းမှာဖြစ်ပေါ်ပြောင်းလဲတိုးတက်လာတဲ့နိုင်ငံရေးစီးပွားရေးလူမှုရေးဆိုင်ရာအကြောင်းအရာများကိုစကားဝိုင်းပွဲဆွေးနွေးခဲ့ကြတဲ့အစီအစဉ်ပဲဖြစ်ပါတယ်ဒီစနေဘွဲမှာဆိုရင်အနာဂတ်ကာလမှာဖြစ်ပေါ်လာမယ့်စိန်ခေါ်မှုများနဲ့အလားအလာများကိုလည်းထည့်သွင်းဆွေးနွေးခဲ့ကြပါတယ်တယောက်လာကြသူများကလည်းအကြံပြုပြောကြားချက်များမေးမြန်းချက်များနဲ့အတူပါဝင်ဆွေးနွေးခဲ့ကြပါတယ်ဟုတ်ကနေ့ကတော့ဗျာကျွန်တော်တို့ရဲ့ဒီအသွင်ကူးပြောင်းရေးကာလမှာပေါ့နော် transition မှာစိတ်ဝင်စားဖွယ်ရှိတဲ့ကိန်းဂဏန်းလေးနှစ်ခုအကြောင်းကျွန်တော်တင်ပြခဲ့ပါတယ်အဲ့ဒါတော့ဗာလဲဆိုတော့ဒီအခုကျွန်တော်တို့ပြီးခဲ့တဲ့ဒီလပိုင်းရပိုင်းတွင်းမှာပဲပေါ့ဗျာအပြင်းထန်ကျွန်တော်တို့ကြိုးစားပြီးတော့ပေါ့အထူးသဖြင့်သူတေသီတွေရောဒီဆိုးရွားကဒီဌာနဆိုင်ရာအဖွဲ့အစည်းတွေရောပြီးရင်ထောင်ပေါင်းများစွာသောအလုပ်သမားတွေနဲ့ဒီအလုပ်ရှင်တွေကြားမှာကျွန်တော်တို့နှိမ့်နိုင်နေတဲ့အ ਨੇ ဆုံးခကျင်းွေကိစ္စကိုကျွန်တော်တင်ပြခဲ့ပါတယ်အဓိကတော့အ ਨੇ ဆုံးခကျင်းွေမှာဖြစ်နေတဲ့ကိင္ကနန်းကြီးကတော့ဗျာဒီအလုပ်သမားတွေဘက်ကသူတို့တကယ်ကိုမရှိမဖြစ်လိုနေတဲ့စရိတ်ကတော့4,000လောက်တော့အောက်ထက်ရမှရမယ်ဒါမှသာလျှင်သူတို့ဟာပို့ပြီးတော့အလုပ်လုပ်နိုင်မယ်ပို့ပြီးတော့ဒီလူလိုသူလိုလည်းနေနိုင်စားနိုင်မယ်ဆိုတဲ့ဟာရှိတယ်အဲ့တော့အလုပ်ရှင်တွေဘက်ကလည်းဒီအထူးသဖြင့်အထည်ချုပ်လုပ်ငန်းတွေပေါ့သူတို့ကလူသမားအများစွာကိုလည်းသူတို့ကဟိုအလုပ်တွေရအောင်လုပ်ပေးနေရတယ်အဲ့တော့သူတို့အလုပ်တွေဆက်ပြီးတော့ရှိနိုင်မှုဆိုရင်လည်းသူတို့ရဲ့လမ်းစာပေးနိုင်တဲ့ဟာ1,500ပဲရှိနော်အဲ့တော့ပြဿနာကဒီလိုဒီလောက် 1,500 နဲ့ 4,000 လို့မျိုးအကြီးကွာနေတဲ့ကိစ္စမျိုးမှာတခြားနိုင်ငံတွေမှာဆိုရင်အတော်ကိုဖြည့်ရှင်းရခက်ပါတယ်နော်အာတခြားကျွန်တော်တို့နိုင်ငံမှာလည်းဒီလိုမျိုးဖြည့်ရှင်းရတယ်ညှိနှိုင်းရတယ်ဆိုတဲ့ကိစ္စတွေမှာအဲ့လိုမျိုးကွာဟမှုကြီးတယ်လေပုတ်တိုက်မှုကများပြီးနောက်ဆုံးပေးကြရင်
ပြဿနာများစွာနဲ့ဖြစ်ရတယ်။ဒါပေမဲ့ကျွန်တော်တို့အခုဒီအလုပ်ရှင်အလုပ်သမားနဲ့ဂျားမှာဆွေးနွေးနေတဲ့ပုံစံတွေဒါတွေကျွန်တော်တို့မတွေ့ရပဲနဲ့တကယ်အလုပ်ရှင်နဲ့အလုပ်သမားနှစ်ဦးစုံကပူးပေါင်းပြီးတော့ဆောင်ရွက်ကြမယ်။အဆုံးမဝင်ကြီးဌာနရာလဲကူပါဆိုတဲ့အားတွေတွေ့ရတော့ကျွန်တော်အမတန်ဝန်းသာတယ်ပေါ့ဗျာ။ဒါကိုကျွန်တော်တင်ပြခဲ့တာအတွင်ကူပြောင်းရေးကာလမှာကျွန်တော်တို့ဒီမိုကရေစီပြည်ထောင်နဲ့တိုင်းမလားနော်။နိုင်ငံရေးပြည်ပြောင်းလဲမှုပါအမတန်မှရှေ့ကိုရောက်လာပြီးဖြစ်တဲ့အတွက်ကြောင့်မလို့အခုလိုမျိုးအမတန်မှပြဿနာဖြစ်နိုင်တဲ့ညှိနှိုင်းမှုမျိုးမှာအလို့ရှင်ရောလို့သမားဇပွဲနှစ်ဖက်မှာနော်ခမကြီးထဲမှာအတူတကွနေနေတချို့အမတန်မှအငင်းခုံဖြစ်เสียကောင်းတဲ့ကိစ္စတွေကိုအငင်းခုံမဖြစ်ဘဲနဲ့ငါတို့ဒီကိစ္စတွေကိုဘယ်လိုဖြေရှင်းမလဲဆိုရဲရှုတော့အောင်နေနော်စဉ်းစားပြီးတော့နော်ပြောလာတာအမတန်မှနော်ကျွန်တော်တို့ပြုပြင်ပြောင်းလဲရဲ့အောင်မြင်မှုလို့ပြောလို့ရပါတယ်ဒီကနေ့မှာဆိုရင်네ပဲတီတီကပညာရှင်များပါဝင်တာမို့ကျမတို့မြန်မာနိုင်ငံရဲ့ရှေ့ဆက်သွားရမယ့်အကြောင်းအရာတွေအတွက်အရေးပါလာတဲ့ဆွေးနွေးပွဲတစ်ခုဖြစ်ခဲ့ပါတယ်။ဒီပါပြည်သူများရှင်မြန်မာနိုင်ငံရဲ့ပထဝီဝင်အနေထားရအာရှတိုက်ရဲ့အင်အားကြီးနိုင်ငံများနဲ့အင်းကြီးချင်းနိုင်ငံအဖြစ်ရပ်တည်နေတာမို့ဒေသတွင်းကုန်သွယ်ရေးနဲ့နိုင်ငံတကာရဲ့စီးပွားရေးလုပ်ငန်းများဆောင်ရွက်ဖို့အတွက်ကမ္ဘာနိုင်ငံဒီဒီကစီးပွားရေးလုပ်ငန်းရှင်များအတွက်အရေးပါလာတဲ့မျက်စိကျစရာနိုင်ငံတစ်ခုဖြစ်လာခဲ့ပါတယ်။မြန်မာနိုင်ငံရဲ့ထိရန်စာတောက်ဖွံ့ဖြိုးတိုးတက်မှုအားဆိုရင်လည်းနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုကိုအများစွာအထောက်အကူပြုလုပ်နေပါတယ်။ဒီညီမလေးတူရဲ့မိကွန်းကျွန်တော်ဖြေခဲ့တယ်ဆိုတော့အခုလာမယ့်ရွေးကောက်ပွဲဘယ်လိုဖြစ်မလဲเนาะအခုတချို့ကျွန်တော်ဖြေတောင်ပြောလိုက်သေးတယ်တချို့လူမှုရေးကိစ္စတွေမှာပုတ်တိုက်မှုတွေရှိနော်အဲ့တော့နိုင်ငံများစွာမှာရွေးကောက်ပွဲတွေရှိမယ်လူမှုရေးပြည်ပခါတွေရှိမယ်ဆိုရင်အငြင်းအာဒီပုတ်တိုက်မှုတွေအကြောင်းမလို့နောက်ကျောင်းပြန်လဲတာတွေရှိသို့တော်လည်းပဲထိုင်းနိုင်ငံမှာเนาะစစ်တပ်ကအာဏာသိမ်းပြီးတော့နိုင်ငံရေးကနောက်ကျောင်းပြန်လှည့်ခဲ့ပေမဲ့စီးပွားရေးအခြေခံအမတန်မှကောင်းတဲ့အတွက်ကြောင့်မလို့သူတို့နိုင်ငံရှေ့ကိုဆက်သွားတယ်နော်အင်ဒိုနီးရှားနိုင်ငံမှာကလည်းဒီလူမှုရေးပဏိပက္ခတွေဘာသာရေးပဏိပက္ခတွေရှိတဲ့အတွက်ကြောင့်မလို့လူမှုရေးပိုင်းမှာနော်လူများစုနဲ့လူနည်းစုကြားမှာပုတ်တိုက်မှုတွေရှိပေမဲ့လည်းစီးပွားရေးအခြေခံကောင်းတဲ့အတွက်ကြောင့်မလို့သူတို့ကရှေ့ကိုဆက်သွားတယ်နိုင်ငံရေးအခြေခံကကောင်းတဲ့အခါကျတော့သူတို့ကအခုဆိုရင်အာရှအရှေ့တောင်အာရှထဲမှာနံပါတ်1ဖြစ်လာအဲ့တော့ကျွန်တော်တို့နိုင်ငံမှာအခုစီးပွားရေးအခြေခံအုံမြင့်ကလည်းအရန်ကောင်းတယ်လူမှုရေးဆိုတဲ့ဟာမှာလည်းအလို့ရှင်အလို့သမားဆက်ဆံရေးဟာအချိန်ကအုံမြစ်ကိုတိဆောက်နိုင်တယ်เนาะအဲ့တော့နိုင်ငံရေးမှာသာကျွန်တော်တို့ကောင်းတဲ့ရလတ်เนาะရွေးကောက်ပွဲရလတ်ရခဲ့ရင်ကျွန်တော်တို့နိုင်ငံဟာပြန်တက်တော်မယ်အနေအထားရှိနေသို့သောနိုင်ငံရေးမှာအကြောင်းမျိုးမျိုးကြောင့်ပြဿနာအဖို့အထစ်ကြုံခဲ့ရင်တောင်မှကျွန်တော်တို့နိုင်ငံနောက်ကျောင်းပြန်လှည့်စာအကြောင်းမရှိတော့ဘူးဒါကျွန်တော်တို့ရှင်းဝါးရေးဘက်မှာလုံနိုင်ခဲ့တဲ့ကိစ္စလို့ပြောလို့ရပါတယ်ခင်ဗျာတိုင်းမကြခင်ကာလမှာကျင်းပတော့မယ်ရွေးကောက်ပွဲရလဒ်တွေဟာလည်းမြန်မာနိုင်ငံသူနိုင်ငံသားတွေတော့မကပဲပြပကယင်းနှိမ့်မြုံနံသူတွေပါစိတ်ဝင်တစားရှိနေကြတဲ့အခြေအနေတခုပဲဖြစ်ပါတယ်ဒီရွေးကောက်ပွဲရလဒ်ကနေတစဉ်စီးပွားရေးဖွံ့ဖြိုးတိုးတက်မှုကိုဘယ်လိုမျိုးအထောက်အကူပြုစေမယ်ဘယ်အကြောင်းအရာတွေကထိခိုက်နေနေဆိုတဲ့အကြောင်းတွေကိုလည်းထည့်သွင်းဆွေးနွေးခဲ့ကြပါတယ်ဒီပါပြည်သူများရှင်အခုတင်ဆက်ပေးခဲ့တာကတော့ The Economic Events မှာကြီးမှုကျင်းပတဲ့မြန်မာ Summit 2015 Taking Stock ဆိုတဲ့အခမ်းအနားပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုကြည့်ရှုပေးကြတဲ့အတွက်ကိုလည်းကျေးဇူးတူပဲတင်ရှိပါတယ်ရှင်။